ဟုတ်ကဲ့ပြင်ပါပါခင်ဗျာကျွန်တော်နာမည်ပြောပါပါခင်ဗျာမြန်မာနိုင်ငံသွင်းသိယောဂလူနာရှင်များအတင်းမန္တလေးရဲ့ဥပဒေအနေနဲ့လက်ရှိတောင်းပန်နေပါခင်ဗျာလက်ရှိဒီပွဲလေးလုပ်ရတာကတော့သွင်းသိယောဂဆိုတာကျွန်တော်တို့ပြည်သူလူထုတွေမသိသေးတဲ့ရှားပါယောဂလေးတစ်မျိုးပါကျွန်မရေဝန်ထမ်းတွေကိုယ်တိုင်ကတော့ကျွန်တော်ကျွန်တော်ပေါ့နော်တကယ်အလေးချင်းသိမရှိနေတဲ့ဒီယောဂကကျွန်တော်တို့ရဲ့ပြည်သူလူထုချပြတာပါဘာကြောင့်လဲဆိုတော့သွင်းသိယောဂဆိုတာကိုသိမှာတော့ကျွန်တော်တို့ဘယ်လိုယောဂရှိနေတဲ့လူတွေဆိုတာလည်းဒီမှာရှိနေဒီဘာမှာရှိပါလိမ့်မှာပေါ့နော်အပတ်ဝန်းကျင်မှာလည်းရှိပါလိမ့်လားဆိုတာသိစေချင်တာပါအဲ့တော့ကျွန်တော်တို့တွေကပူးစက်တတ်တဲ့ယောဂလည်းမဟုတ်ပါဘူးဝင်ရပါမျိုးဗီဇာပြောင်းလဲလို့တာဖြစ်ခဲ့တဲ့ယောဂတွေပေါ့အဲ့တော့ဒီယောဂလေးကျွန်တော်တို့မှာရှိနေတယ်ဆိုရင်လည်းလူသားတယောက်နေလူပတ်ဝန်းကျင်မှာရှင်းတန်းကျင်မာလေးတွေပြီးတော့ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်တို့လန်လန်မမီလေးတဲ့သွင်းသိယောဂလူနာအတိတ်တွေလည်းအများကြီးရှိပါတယ်အဲ့ဒီလူနာအတိတ်တွေကိုကျွန်တော်တို့ကလည်းလူနာရှင်တွေဆွဲရှင်ကြကျွန်တော်လန်လန်မမီပါဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့ဒီပွဲလေးကပြည်သူလူထုကိုကျွန်တော်တို့သွင်းသိယောဂအကြောင်းအတိပေးတာပါအတိပေးလိုက်ခြင်းအားဖြင့်ဒီတက်ရောက်လာတဲ့ပြည်သူလူထုတွေမှာပေါ့ပြည်သူလူထုရဲ့ပတ်ဝန်းကျင်ထဲမှာပေါ့နော်ဒီပတ်ဝန်းကျင်မှာသွင်းသိယောဂလူနာများရှိတဲ့ဆိုတော့ကျွန်တော်တို့အတင်းလေးနဲ့လည်းဆက်သွယ်ပြီးပါပြီးတော့ဒီသွင်းသိယောဂဆိုတာလည်းပါဆိုတာကလောလောဆယ်အနည်းချင်းကတော့သိသွားပြီဆိုတော့ကျွန်တော်တို့အတွက်လည်းဒီတို့အထုတ်ရောင်းနေပါတယ်နောက်ထပ်လူနာများတွေတစ်တင်တွေလည်းကြုံတွေ့လာတဲ့ဆိုတော့သူတို့ကိုကူညီပေးပါစာနာပေးပါပြုနာပေးပါအားလုံးပါယောဂပူးစက်တတ်တဲ့ယောဂလည်းဟုတ်ပါနော်တရားတွေကျွန်တော်တို့ယောဂရှင်လူနာတရားပီးချားနေပဲဖြစ်နေတဲ့တိတဲ့ယောဂလေးဆိုတာအဲ့ဒါကြောင့်ရှားပါးတဲ့ယောဂလေးတွေဖြစ်နေရတယ်တို့ဒီဟာလေးကဒီလိုမျိုးတွေပြောလို့ပြီးတဲ့ပုံလေးဖြစ်ပါတယ်နော်လုံးဝ